နီးပညာရည်နဲ့ညီပြည်တွင်းကလေယာထွက်ကုန်စနစ်တွေကိုထွန်းကားစေခြင်းနဲ့အပြင်ကျေးလက်နေပြည်သူတွေရဲ့လူမှုရေးစီးပွားရေးကိုမြင့်မားလာစေဖို့နဲ့နိုင်ငံစီးပွားရေးတိုးတက်လာစေဖို့အစိုးရအနေနဲ့လောက်ကင်ဆောင်ရွက်နေပါတယ်လို့ပြည်အောင်စုဝန်ကြီးဒေါက်တာအောင်သူကပြောပါတယ်။ဩဂုတ်လ25ရက်နေ့ကမြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ရဲ့18ကြိမ်မြောက်နှစ်ပတ်လည်အစည်းအဝေးကိုရန်ကုန်မြို့လိုတီဟိုတယ်မှာပြုလုပ်ခဲ့တာပါ။ဒီသူကလည်းဒီနေ့တဲ့ပုံမှန်ကြိုးစားနေတော့အားလုံးပါဝင်ပြီးနိုင်ငံသားတွေစဉ်းစားနေမှရှိတယ်ဒီနေ့တဲ့နဲ့ဒါရောက်တော့စနေနေ့အားလုံးထောက်ကားနေတာသန္ဓေရေးအားဖြင့်ဦးတည်ပြီးအာဟာရပြုပါလိမ့်မယ်ကျေးရဲ့ဒီလူရဲ့လူမှုစပါးပါမြန်မာပါတယ်နဲ့နိုင်ငံစပါးပြုလုပ်တဲ့လူထောက်ကူပြည်နှံဆိုရဲပြောင်းလဲကြရအောင်ရှိပါတယ်မြန်မာနိုင်ငံမှာလူဦးရေတိုးတက်လာပြီးစီးပွားရေးတိုးတက်လာတဲ့အများစားသုံးမှုတွေစိုက်ပျိုးရေးနဲ့မွေးမြူရေးကဏ္ဍတွေကိုဟန်ချက်ညီညီပူးပေါင်းဆောင်ရွက်ကြဖို့တိုက်တွန်းနေတယ်လို့မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်ဥက္ကဋ္ဌကပြောပါတယ်။တခါမှမြန်မာနိုင်ငံဒီနေ့လူဦးရေအထက်လာတဲ့အရင်စီးပွားရေးအတွက်လို့မြန်မာပြည်ထောင်စုပြည်သူ့ရဲ့အသားအနှုန်းစားသုံးမှုပါတဲ့အလို့ဒီဆိုတာဖွင့်ရတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆက်ပြီးရင်းနှီးပေါင်းများပြည့်စုံပြီးဝိရစာအင်ဂျင်နီယာတို့ကလည်းဘာသာစီရီအောင်လေကျွန်တော်တို့ဒီကရာကဆက်ပြီးကရာကိုသူတို့ရဲ့အန်တီနီနဲ့ပေါ်နေတဲ့ဆက်ကောင်တွေကိုလည်းရှိနေတယ်။ဒါပြင်အဲ့ဒီစီဝေးမှာမွေးမြူရေးကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ထောက်ကုံပစ္စည်းတွေပြသခြင်းမွေးမြူရေးကုန်ကျန်းလိုအပ်ချက်တွေကိုစိုက်ပျိုးရေးကဏ္ဍနဲ့ချိတ်ဆက်ဆွေးနွေးခြင်းမြမမွေးမြူရေးဖွံ့ဖြိုးတိုးတက်မှုအလားအလာဆွေးနွေးခြင်းစကားဝိုင်းနဲ့မူဝါဒဆိုင်ရာတွေကိုအပြန်အလှန်ဆွေးနွေးခဲ့ကြပါတယ်ခင်ဗျာ။